အနာသိမ့်ပြီးနောက်လူလူသပိတ်မောက်ခံထားရတဲ့အောင်ပါလီထီကိုစစ်ကောင်စီကအွန်လိုင်းစနစ်နဲ့တိုးချဲ့ရောင်းချဖို့လုပ်နေပြီးစစ်တပ်ပိုင်းဆက်သွယ်ရေးအော်ပရေတာမိုင်တဲကုမ္ပဏီကိုပဲနှိပညာဝန်ဆောင်မှုပေးဖို့လုပ်ပိုင်ခွင့်ချပေးလိုက်ပါတယ်။ထီလက်မှတ်စနစ်ပြင်အွန်လိုင်းကနေထီရောင်းဖို့နှိပညာကုမ္ပဏီတခုငှားရမ်းလိုတယ်လို့2018ခုနှစ်စက်တင်ဘာလကတင်တာခေါ်ယူခဲ့ပြီးစစ်တပ်
ဒီကနေ့ကတော့ဒီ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 နေ့ကတော့
ဆက်နေပြန်လဲရောင်းချခွင့်ပေးထားတာဖြစ်ပါတယ်။အွန်လိုင်းထီစနစ်မှာတော့စစ်တပ်ပိုင်မိုင်းတဲကုမ္ပဏီကအကျိုးအမြတ်ဘလောက်ရမယ်ဆိုတာကိုမသိရသေးပါဘူး။ထီလက်မှတ်ရောင်းရငွေစုစုပေါင်းရဲ့40ရာခိုင်နှုန်းကိုစစ်ကောင်စီကအခွန်အပဏာငွေဖြစ်သိမ်းယူပြီး60ရာခိုင်နှုန်းကိုစုပြန်လဲချိမြင့်တဲ့အောင်ပါလီထီဟာစစ်တပ်အာဏာသိမ်းပြီးနောက်ရှောင်းဝအကြီးအကျယ်ကြာဆင်းသွားရမှာ ခုနိုင်ဆိုင်ရာကနှုန်းထီစုကြည့်တုံးမြင့်ပေးဖို့စစ်ကောင်စီကပြင်ဆင်ခဲ့တာပါအွန်လိုင်းထီစနစ်အောင်မြင်မှုရှိမရှိစောင့်ကြည့်ရမှာဖြစ်ပြီးလက်ရှိထီဈေးကွက်ပြန့်နေလို့စာဝင်နေရရလောက်ကိုင်းနေရပြီမဲ့ထီရောင်းချမှုတစ်ခုတည်းနဲ့ရက်တီလို့မရတော့ဘူးလို့အမိမဖော်လို့တဲ့ထီလက်မှတ်ရောင်းချသူအမျိုးသားတအူးကပြောပါတယ်အချင်းကြီးကကိုကျော်လည်းကြည့်ရပါဘောကျွန်တော်လည်းမပြောတတ်ဘူးကွာဟိုရ
twin ma song zen tia bare. And I think be now sit that talk gong rego, why won't the bank mount it be? A coma beta, timitura gani, dollar billion chi wing we jani de, the bawa tangwe wing we lend down we tea, chat down nine bo, and I think mo sentient duriga, then I ne baga joza ni bare. The meoja young chari tea sinin maro, yamawin pinni de dre, online sinin gale, om yamab ho pulu. Sigong sita, see senide, wing we jemi dre, chat up pull low shani de, do so we a pwe, pwe, so a muga piobare. The ဒီအပြစ်မှာအထိရောင်းတဲ့ကိစ္စတော့မအောင်မြင်တဲ့ဟာကိုသူတို့ online ဆနစ်နဲ့ရောင်းတော့လေအဲ့ဒီ online ဆနစ်နဲ့ရောင်းတဲ့ဟာလေအောင်မြင်လိမ့်မယ်လို့ကျွန်တော်တို့မယုံကြည်ဘူးသူတို့ကြိုက်တဲ့နည်းလမ်းတွေဆိုတော့သူတို့ဟိုလူဒီ ပြတ်တောက်တဲ့ကိစ္စတွေကတော့လူတွေကတန်းနိုင်တော့သူတို့နိုင်တဲ့အဝင်ဝိုင်းရည်ပါဝင်တွေမှာပဲပေါ့နော်ပြည်ရင်းခွန်ဌာနရဲ့2020နှစ်ခုနှစ်နှစ်စန်းထုတ်ပြန်ချက်အရစစ်တပ်ကအနာသိမ်းခဲ့တဲ့2020 2021ပြည်ပနာနှစ်အတွင်းရရှိတဲ့အခွန်ငွေဟာအရက်သား ပြည်ရင်းခွန်ဦးစီးဌာနရဲ့အစီရင်ခံစာမှာတွေ့ရပါတယ်။ပုံမှန်ထုတ်ပြန်လေးရှိတဲ့ပြည်ရင်းခွန်ဌာနရဲ့အခွန်ရငွေအစီရင်ခံစာတွေကိုမထုတ်ပြန်တာနှစ်နှစ်ရှိပါပြီခင်ဗျာ။